နကလေးဆိုမယ်ရာလေးစနေအောင်ရာလေးစနေအောင်ကဒေဝတိတိဘဂဝတ္တုပါဝိနာတိဟာဒေဝတိတိဘဂဝတ္တုပါဝိနာတိဒေဝတိတိဘဂဝတ္တုပါဝိနာကုသီကအထပုံနာကလျှောက်ထားရသောကာ၌ပြီးတော့မနောကတ္တရင်တော့ကွာဘဂဝါကရှိရတုတ်တယ်မလေးပြန်လက်ဆက်တာဆက်ကြချောင်းတော့ကတ္တရင်စအထပုံနာကလျှောက်ထားရသောကာ၌ဘဂဝါနဲ့ဆိုဖရာတိအတ္တသောပုံနာဤဝဒနာဒီကကိုလောက်သွားကြားရရဲ့ကာယင်္ဂါပါကွယ်င်္ဂါပါကိုယ်၏အစိတ်ကိုလောက်ပါတယ်ကောမာဇင်္ဂါကနှုတ်ရဲ့အစိတ်ကိုလကောင်းပါပဲပတ်။အဲဒါကိုတရုပ်ခေါ်ပေးတာ။ကာယင်္ဂါကကိုယ်ရဲ့အစိတ်ဖြစ်သောဥခေါင်းစားသောအင်္ဂါကိုလကောင်းကောင်းနေတာလို့ကောင်းခါလာလို့စရည်ဟုတ်လား။ကာယင်္ဂါကကိုယ်ရဲ့အစိတ်ဖြစ်သောဥခေါင်းစားသောအင်္ဂါကိုလကောင်း။ဝါဇင်္ဂါကနှုတ်ရဲ့အစိတ်ဖြစ်သောဟောတုတာတုဟောတုရောက်တဲ့အချိန်ဖြစ်ပါစေဖြစ်ပါစေပေါ့။အဲ့ဒီကောင်းမီကောင်းလေးကောင်းလေးပေါ့အဲ့တော့ကိုယ်မူရလည်းမပြဘူးတဲ့နှုတ်မူရလည်းမပြဘူးတဲ့နော်ဘာစင်ကောင်နှုတ်ရအစိတ်ဖြစ်သောဟောတုသာဓုသာသောအင်္ဂါကိုလည်းကောင်းဟောတုသာဓုသာသောအင်္ဂါကိုလည်းကောင်းအာသောပိတ္တာမလှုပ်စေမူ၍အာသောပိတ္တာအစာလေးပြောအာသောပိတ္တာမလှုပ်စေမူ၍အဘံတွေရောကကိုယ်ဤအတွင်း၌တာလျင်ခံတေသိခံခြင်းကိုဝါနှစ်သက်ခြင်းကိုနှစ်သက်ထားရသိခံတာဟောလက်ခံတာတွေ့လာပါသိခံတာလေခံတေသိခံခြင်းကိုဝါနှစ်သက်ခြင်းကိုစာရိတ္တဖြစ်စီရဲ့တောင်းဒီပါရဏစိတ်စိတ်နေသည့်အဖြစ်ဖြင့်အဓိဝတိတိမိမိအထက်နဲ့ဝန်တဲ့နေစီပြီအဓိအထက်နဲ့ဝါသိတိနေစီပြီတောင်းမိလိုက်တာပေါ့ဗျာဒါကွာလက်ခံလို့တောင်းခံတယ်ပါပေါ့ဟုတ်လားဟိုတောင်းရောက်လာပြီပေါ့ဒီကံကြွရမှာဓိဝတိတိမိမိအထက်နဲ့အဓိကတက်တာဝန်တဲ့နေစီပြီတောင်းမိလိုက်တာပဲတောင်းမိလိုက်တာဆုံးဆုံးပဲကြာပါဘာကပေါ်ကြာပါဘာညာစတယ်လို့တဲ့ဆရာကအသာလေးတိတိကလေးမြင်လိုက်တာနဲ့ဘုံသားလည်းလက်ကြည့်ပြီးဩငါချင်းတော့တာလက်ခံလိုက်ပြီလို့သဘောပေါက်သွားတယ်သဘောပေါက်သွားတယ်ဘုရားလာတယ်အတရားရောကဘုန်းကြီးစစ်စမ်းလာတယ်ကောင်းရပါမမပြောလိုက်တဲ့ဒီတိုင်းမျိုးတို့နေတော့ဒီတစ်ပါးသိချင်ပါလေသမီးစုပါပါနော်ဒီကဟုတ်မှာပါလေလဲလဲပဲလဲမပဲလဲလမ်းမခတ်လဲမလဲမပြောမလဲသူလဲမပြောမလဲပါလေရှင်ဟာလားဒါကြရတော့ဘာမူရမောင်ပြန်လဲမလဲပြောလဲဒီကံတော့ဒါပဲမပယ်ဘူးဆိုရင်လက်ခံတာပဲလို့ပဲလက်ကြည့်ရပုံပေါ်ရနားလေကြတယ်မပယ်ဘူးဆိုလက်ခံစစ်စစ်နေတော့အပြင်လက်ခံတယ်အဲ့လားပေါ့ဒီနေ့ကလည်းကမ္ဘာသားမှာဖတ်တခါအဲ့ဒီမလားတသမတိမိဧဝမိတံသာရယမိအာစစ်စစ်နေပါလေစစ်စစ်နေရတဲ့လက်ခံပြီးသဘောတူပြီလို့ပဲသိမှတ်ပြပါတယ်စိတ်စိတ်လေးကျင်းပြီပြလာတဘတူရပေါ့ဗျာ။ဘယ်လိုပုံလိုက်လျှောက်ထားကြပါဘုရားကစိတ်စိတ်ကလေးနေလိုက်တာနဲ့တဘတူတဲ့လက်ကလည်းအပေါ်နာတော့ပေါက်ပြီးတော့ဘုရားရှင်အေကံကြွားမှာဒီပါလေ။ယမနတပုံနာအာနုတဟဒီပုဂ္ဂိုလ်ရတံပရံနဲ့ပါ။ချင်းဆိုတဲ့ဘာဘာကိုကြည့်ရင်တော့ကိုလိုပဲလဲရတာပါပုံနာကိုချိမြောက်တာအဲတော့ချိမြောက်တာကအားပဲများပါလားဇမနတပုံနာအာဝါပုံနာကိုနှုတ်ကထန်ချိမြောက်ခြင်းမှာ
chín rồi chén mà dùng chan đi đặt chan đi tao đặt cái gì ạ và chín rồi chín ở chỗ mà nó cả là chả lỗ ăn thà là chả lỗ nó cả chín rồi chín thì là ăn thà ở chỗ mà ăn mà tao đặt cái gì ạ nó cả đó chín rồi chín mà tao đặt bố chan đi ạ và chín rồi chín ở chỗ mà nó hà là tập bố, hát hà là tập bố à mà cũng vậy cả đi ạ nó kể thân chim nhỏ chim mà vợ chim nhỏ chim ở chỗ mà nó đã vợ sức chân bà liền tâm bất tích xì con à đi vào tế đi trong mặt sát ra tập bí đó đi vào tế đi mì mì ở chân là văn đời về mê xì bì và bà yà đô mù bì và lạc khăn đô mù bì bà yà đá đô ở đó đi ra là, lát con này, bà má mới biết này lát con này, đi vào lát được rồi, na đã vào xem điện thoại điện thoại đấy xí, quan khán đó movie, qua lát con là movie, đi vào đây thì lát con là, làm đấy xí lát con là này về quan địa là ba, đi vào đây thì chúng ta mình đi chân là quan địa về như thế gì, qua tai ra cho movie tai ra là tên nào này tai ra là một số đó mà, lát con chỉ một cái chưa thầy ạ, vay lạc khăn đó mùi, tam đế sĩ, vang khăn đó mùi, vay lạc khăn đó mùi, vang khăn đó lạc, sau khi chế độ vang khăn đó được vô biểu đạo ạ, mà nó lạc khăn lại thảo. Ý đi ý đồ vay yên nè đồ vô đi vay yên nè đồ vô vô đăng sư vay đi vay sư lưu đi hợp đi chế ý. Mà tới lưu đi con này, tu là vô chạc tu lưu đi vô. Lấy chuyện hành trực thả đi đó xa lại trả lá là ơi xa nô bà tập không gì thế này nãy ngày nào chỉ quay ông biết làm mặt chi má,
บานาตาบลาตาบาคอเลยนี่ก็เลยจะบาคอเลยนี่ละนั่งไงตรงนั่งไงบ่เว้ยนั่งไงวะนี่นะนั่งลงเลยบานาตาบลาบุญญาณานนาจีเลยบุญญาณตาชิบุเลยนี่เลยจ้ะကျေရရုပ်ပါဟဲ့မာနာတာပါတယ်မာနာဟမ်နာမည်ပါလေနာမည်ကဘယ်မှာသူထံကဘယ်ပါလဲမာနာပါလေဟမ်မာနာမာနာသွားသွားနာဒီရနာဒီရပါဟဲ့မာနာဟမ်သာဘလည်းအဘိဝါယနာပြတနာဘုဒ္ဓသာသနာဘုဒ္ဓသာသာပြောတယ်ဟမ်ဒီမှာဘာထိတ်တော့မထိတ်လားဘာထိတ်လဲတော့မိတာဘာထိတ်လဲမိတာမယ်ဆောက်တတ်ပါဘုရားတော့ဘယ်ဖြစ်မလဲဟာဟဲ့ဒီလဆရာရောပြသာနာမနဲ့နာကြည့်အဲ့ဒါကသာဘလည်းလို့မိတာဟဲ့အဲ့မင်းမင်းကြည့်မလားမင်းလည်းမင်းလည်းမင်းနေသွားတာလည်းမရဘူးဘာမေပါရှင်ဗျာဘာမနာအဲ့တော့ဘာမေပါရှင်ဗျာဘာထူးလို့ဟမ်မင်းငရလည်းကြည့်ရထူးပါလိမ့်မယ်ငရလည်းကြည့်ရထူးပါလိမ့်ဗျာနိုင်ငံမိပါပါလိမ့်ဗျာမကြီးမိမပါပါဗျာတယ်ကြတယ်မဟုတ်ဘူးကနော်ကမ္ဘာပါလေရေးကြည့်တာလို့ရှင်းပြတဲ့ကကိုယ်ရင်းနဲ့တရဏဝန်ချပြီးတော့လည်းရေးကြည့်တာလို့ဒါတွေကကမ္ဘာကြောင့်နာမည်ကတရဏန်ဒိသာမီဆိုတရဏန်နာကြီးရအဲ့ဒါမျိုးဒိသာမီဆိုမှာဒီကမ္ဘာဒိသာမီနော်နာမည်ဆိုတော့နာအာနော်နော်နော်တော့တော့ပါဘာမကြီးရနော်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 တော့တော့မပါဘူးနားမရတော့ပါလို့နော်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 ဟဲ့တော့တော့နဲ့တန်ကြစားမကြီးရတော့မပါဘူးနော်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 ဟဲ့ဟန်တော့တော့လောရနောင်းဒဆာမိသာလားအဲ့တော့လမ်းဆက်လိုက်တော့တော့သွားနေတယ်ဘယ်လိုကြည့်ပါလဲ။ဒါကြီးကသွားတန်မဇ္ဇံတန်မဇ္ဇံမျိုးကိုမုတ်ဖစ်စာ။အဲအဲ့ဒါမျိုးပဲနော်။အယံနာကိုနာကိုကြနာကိုလို့ပြောတော့နာကိုသွားနေ။နာကိုကနာမယ်ဟုတ်လား။အဲအဲ့ဒါမျိုးလေအဲ့ဒါမျိုးအဲ့ကမ္မပဒကရွေးကြည့်တယ်ဒါပြီးတရဏဂုံကိုရင်ကိုရှင်လောင်းလေးတရဏဂုံချပေးရွေးကြည့်တယ်ရှင်လောင်းလေးပြန်ပေးလေရွေးကြည့်တယ်ခရီးကတဏ္ဍာတဏ္ဍာတံပေါအောင်မုဒ္ဒဇာဟာမုဒ္ဒဇာတံပေါအောင်ဒီချာကိုတင်ပေးရတာကမ္မပဒလည်းတဏ္ဍာနဲ့မုဒ္ဒဇာလွဲသွားမယ်လည်းမလွဲပါဟုတ်လားဒါကြောင့်ငောက်တာလေးနဲ့ကိုးလို့ငောက်တာနဲ့သူကကံတော့ကမ္မမကနဲ့သူထံကလေးမှာဒီဥထာနဲ့သူကတိုင်းနဲ့ကြိုက်ပါလေအတ္တမနေရမှာရောက်ပါလေဒါမှရောက်ပါဘောဟုတ်လားအတ္တမှားရမယ်နေရာမှားရမယ်အတ္တမနေရမှာရောက်ပါလေကမ္ဘာကဒါမြောက်တာလေဟာပရိပုဝါမှာတလားဆံပြတဲ့ခံဒီနခံပါလေပိဋကမုတ်တေတာကြီးကံနဲ့ဆောင်ရတာလေအဲ့ဒါကဝိကြည်ရရအမဂရိယာတွေအောင်းနေဒီကမှာကမ္မမထက်တတ်တယ်ရှိသေးတယ်ဗျ။မဂရိယာအောင်းတော့အောင်းထားတဲ့တုံးကြံတော့အောင်းထားတာလေ။တတ်တဲ့ကရေကမ္မကိုသံသရင်ကြမထက်တတ်ဘူးဗျ။အဲ့ဒါမျိုးတွေ။အတန်ဒီနေရမဂရိယာတန်ဒီနေမလျက်ဘူး။နာကိုလို့ဆိုတဲ့ဒီမဟုတ်တာကြတော့။တန်ခေါ်ကြတန်ခေါ်ဟာဒီလိုပြောလား။သွားတယ်ဒီလာတို့ဒဏိတာတို့မေထားတွေအစလို့
နာကောဘုရားတော်ကနာကောသာတဏ္ဍမပါတော့ဘူးခေါ်လဲသာမယ်ဆိုတာကတိတိလာကိုခပ်ပြောဆိုပြောရမှာဗာတိကြမှာတဏိတာကိုအေးအဲ့လိုဟာလားအဲ့ပပပနာရနာပိစီပါဏဟုဆိုလို့လေသဖတ်တဲ့ခါတော့အရင်တည်းလို့ဖတ်တာကဘကမဖတ်တဲ့ခါပြောတာပေါ့ကဘမဖတ်တဲ့ခါဘမဖတ်တဲ့ခါနာမည်နာမည်တောင်းတိုင်းနာကြီးနာကြီးတောင်းကိုယ့်အပပါဘရဏကုန်ချပိတဲ့ခါလည်းတိချာနာကြီးဆိုနာကြီးနဲ့တူအောင်ချပိပါသင်ပိပါသွားဟာသွားတံပါပါစီရှက်ထရရှက်ထတံပါပါစီအဲဟာလားပါဏဟုဆိုရလျက်ဒါနဇနာကိုမုဒ္ဒဇနာပြုခြင်းဝါဏဝိကာရနိရုဒ္ဓိနေဖြင့်ပါဏပြီအဲအဲ့ဒါဟာလားဥပေဒါရောဥပေဒါနိရုဒ္ဓိနေရောပြီးပုံမင်းတော့ဤဧတုဒါပဲဘာမဘောကတင်ဘာပါပါဟာလားဥပါဘောပါဤဒါတပိစီဥပိတဟုဆိုလိုရက်ဥပိတဟုဆိုလိုရက်ဤကိုဧတုခြင်းဝါနဝိကရဏိရုဒ္ဓိနေဖြင့်ဥပေတဤဥပေတနဲ့တတ္တအတ္တနိမောအဖြစ်နိရုဒ္ဓိနေဖြင့်ယောဂီဘုံကိုဖော်ပြပါအဲ့ပြည့်ဆရာသာရနည်းနဲ့ယောဂီပဒီကသရာအပြည့်ဒီကသရာအပြည့်ဥပေနာယေယောနိမိတိအနေအပြည့်ဥပေနာနာယမဘောဝာဣဒတိဒတိယနာတိဟူသောဟောမေသာနမဥပကမနာအနေတိဟူသောဟောယဥပကမနာသိကတာဥပနာတိဟူသောလောကသတိရောဥပကမနာကဝနနာတိနောလောဘနာတိသောကြောင့်ဒါနအနာပိယာမိကဤကအနာတိဥပေနာယောနိမိတိအဲလိုမိကလည်းရှင်တော့ဘာနုပေတံကဥပေတ၌ဥပေတ၌တတအတ္တနိမောရတော့ပြည့်နေတိနေတိရုပ်ပြီးကိုဖော်ပြတာကျိုးတယ်လက်ကျင်ထားတယ်တို့တဲ့နှလုံးသွင်းစဉ်းစားတာရဲ့ခက်ခဲပါမှမရှိဘူးเนาะဥပပဘဣဒတပိတောဥပိတကနေပြီးတော့ဤအေဒီလိုဥပေဒပိတအဲ့ဒါကတရားအဖြစ်မျိုးဒီနည်းဤကဟာငါတို့ကဂတိအနေရိုးရိုးပဲဟောတယ်ဥပကြောင့်မလို့ရှိကတ်တယ်ချင်းကတ်တယ်ရှိကတ်တာချင်းကတ်တာကိုအနည်းတို့သွားတယ်လို့လဲနဲ့ယူခဲ့တယ်ဟုတ်လားအနည်းတို့သွားတာကိုပေါင်းတော့ရှိကတ်တာပါလေရှိကတ်ချက်သွားခြင်းဆိုတဲ့ဟောမြတ်တော်အနေမှာရှိတတ်ခြင်းဆိုတဲ့လွန်သောအနေနဲ့ရှင်တော်ကြောင့်ဓာတုနာအတ္တတိတ္တယနိရုဒ္ဓိနိမိအဲလိုလေးနော်အဲလိုလေးဒါကသရသတ္တဆလာလေးကိုညာလေးနဲ့စဉ်းစားရတဲ့ပုဂ္ဂိုလ်မှာခက်ခဲခြင်းဘာမှမရှိပါဘူးနော်ခက်ခဲခြင်းဘာမှမရှိဘူးဗျာနေရတ္တုကံတိဟိတရဏကမနိဟိတရဏကတံမံဘုံတော်ရမောဓာရီတုဇာနာတုအေနိတသေတိမေတိခိနနာတိခိနာရောနမငမတပိစီရောပေါ်ခဲ့ပါပြီတိခိနာတိဇာတဣနာပိစီတိဇိနာဟုဆိုလိုတဲ့ဇာဘဲကိုခါခွေးတုချင်ဝနာပိကရဏိတုနိဒါနဇနာကိုမုဒ္ဒနာရီတုချင်ဝနာပိကရဏိတုဒီနေ့ချင်းတိခိနာကဤဤဒါနမငမတပိစီရရင်ရလိဒါပါခဲ့တယ်ဟုတ်လားယားနမငါမာတော့ကဣခိနသပ္ပစီခွက်ခတိကြတယ်တိဇတဣနာပစီပါလို့တိဇိနာဟုဆိုလို့ရဇာဘောခဝိတိဝနာဝိကရဒန္ဒဇနာဝမုဒ္ဒဇနာပြုခြင်းဝနာဝိကရနိရုဒ္ဓိနေခြင်းဣခိနကပြီဟာတိနာလည်းတို့တူပဲအတ္တရဣနာအတ္တရဣပစီအတုဒဣပစီဆိုရင်တော့ဒီလိုပြင်းမရပါဘူးအတုဒ္ဒရလည်းပြစ်ချခြင်းပဲအတ္တလည်းပြစ်ချခြင်းပဲဤပစ္စည်းဆိုအတိပဲခြင်းချက်အာဘုဘတိကြကြရရတယ်
အာဘောဘတိတ္တဣပိစ္ဆာအာတိဘောဣပိစ္ဆိတ္တောအာတိဟုဆိုလိုတဲ့အာရောရတတိယဝဏ္ဏပုဇာရဏိတို့ဒီနေ့ချင်းအတိပါဒီအတ္တရဣပိစ္ဆိဆိုရင်ညို့ဒီနေ့မရဘူးနော်အတုတ္တဣပိစ္ဆိလည်းညို့ဒီနေ့မရဘူးနော်အာပုဗ္ဗတိတ္တအပိစ္ဆိကြမှာညို့ဒီနေ့ရတယ်နော်နောက်ပါဣပိစီတော့ဣနေတီပေါင်းတော့ဣတော့ပါသွားမှာပေါ့အာတိဖြစ်သွားမှာပေါ့အာတိဟုဆိုလို့လေအာကိုအရတ္တပြေကျဝဏ္ဏလူကရာမျိုးဒီနေချင်းအတိကဤဤဟောတော့ကဒီတန်လက်ထို့အတူပဲတိရတ္တပြေစီမျိုးဒီနေမရဘူးတိတ္တပြေစီဆိုတော့တိတ္တဟုဆိုလို့လေဤကိုဤဒီကပြေချင်းဝဏ္ဏလူကရာမျိုးဒီနေချင်းတိတ္တဤဤအဲအဲ့လိုဟာလားဒီဗုဒ္ဓတော်တော့တရာတ္တပိစီရုပ်တွေရုပ်ပြီးရင်ပြီးတာပဲဗျာဗုဒ္ဓသံဃာတော်ပြီးခဲ့ပြီတာဟုတ်လားဘာရှိရောက်တော့ရောပါရာဇိကနမရှိမေဟုပဇာဘာနုပေတံပန္နိအတ္တတောဖြင့်ဥပေတံစိကတ္တောပန္နိအတ္တတောဖြင့်ဥပေတံစိကတ္တတပုံနာမလာမနဲ့အရတူလိုက်အတ္တတော်ပြန်စိကတော်ဒီခရိုင်းမှာသစ္စာတိကခရိုင်းပဲဘာဗဟိတခရိုင်းမှာပေါ်ပါလဲနော်အတ္တကဒီကိုယ်လုံးရမြာဥစ္စာလေစိကတတ်တယ်လေဘုံနာဒီကိုယ်လုံးရတာလေဘုံနာဒီကိုယ်လုံးဟုတ်လားအဲ့တော့အတ္တမှာဘုံနာအရမပြားပဲပြားတကယ်လို့ဆိုထားတာမို့အဘိဓဘေဒုပ္ပဇာဘောအမ်တို့ဖြင့်ရိုက်တယ်လို့တို့နဲ့တို့တခြားကြီးဟုတ်တယ်မလားဓာဖြင့်ခုတ်တယ်ဓာနဲ့တို့တခြားကြီးတစဉ်ချင်းရိုက်တယ်တစဉ်နဲ့တို့တခြားကြီးဒီမှာအတ္တတော်ပြန်ရှိကတာအတ္တနဲ့ရှိကတဲ့လူကအတူတူတွေရအတ္တကလည်းဒီရှိကတဲ့ပုဂ္ဂိုလ်ကဥပိ္ပဒါရှိကတာလည်းဒီအတ္တပန်းနေတာပဲအားလုံးတို့ပန်းနေဒီထဲမှာလည်းဥပိ္ပဒါပုဂ္ဂိုလ်ကပန်းနေတာပဲဥပေတာပုဂ္ဂိုလ်ထဲမှာလည်းပါဏိဟိကပါဏိပါလေတော့ပြောတာပါဏိဟိနဲ့ဥပေတာခွဲလို့မရဘူးဒုနဲ့ရိုက်တဲ့သူဒုက္ခတခြားခွဲထားလိုက်လို့ရတယ်ရိုက်တဲ့သူကတခြားနော်တခြားကြည့်တယ်ဘောပင်ဖြင့်ရေးတယ်ဘောပင်ကတခြားရေးတဲ့သူကတခြားခွဲလို့ရတယ်ဟောမှာအသက်နဲ့ဈိကတဲ့ခွဲလို့မရဘူးအသက်ဆိုရင်ဈိကတဲ့ပုဂ္ဂိုလ်ကတခြားမှာပါနေတာပဲဈိကတဲ့သူဈိကတဲ့မှာအသက်ကပါနေတာပဲအဲ့လိုအရာမပြားလို့ပြားတယ်ခရိုင်းနဲ့ခရိုင်းကြီးရခွဲပြီးတော့ပြောနေတာအာယံပန္နုပေတံဟုသောတရတိအတ္တမပြည့်စုံသောပုံနာမပြားဘဲကိုပြားတကယ်တော့သို့သောကြောင့်အဘိဓဘေဒုပ္ပဇာတရမိဤတပုတ်ပုတ်ကိုဆိုကလွာတော်နဲ့ပြီးပြည့်လျက်ပန္နုပေတံဟုအလွန်အဘိနပုတ်ဆိုထားသောကြောင့်ဩက္ကဋ္ဌာနိမိအဲအဲ့လိုဟုတ်လားဟဲ့ပုံနာဝါတိထဝါတိထပုံနာနာမမကတော့ဟုတ်ပါဘူးညဟုတ်ပါရဲ့ဟဲ့ဝါတိထပုံနာနာမမကလားဟုတ်ပါဘူးညဟုတ်ပါတယ်ဒီမှာဟာဟုတ်ပါတယ်ညဟုတ်ပါတယ်ဝါတိထပုံနာနာမမကလားဟုတ်ပါဘူးညအေးလို့ဟုတ်ပါဘူးခဲ့တော့ဗာသာနုဘေလောသောတရာတိအတ္တမပြည့်စုံသောပုံနာသိကတတောနာပြည့်စုံသောပုံနာရပါတယ်အတ္တမသိကတသောပုံနာရံပြဘဲကိုပြားရဲသောကောင်းသောကြောင့်အဘေရဘေလူပဇာနာမိသာနုဘေတံသောနိတိတဘုတ်ပုဂ္ဂိုလ်ဆိုကတဘုတ်ပုဂ္ဂိုလ်သာဆိုကလောသောနဲ့ပြီးပြီလေသာနုဘေတံသောနိတိတဘောဘောကိုသာသောကလောသောနေပြီပြီလေဘာနုဘေတံအလောနပုသောကြောင့်ဘာနိနေအလောဘေနပုသုဒ္ဓသောကြောင့်အလောဘေနပုသုဒ္ဓသောကြောင့်ဥက္ကဋ္ဌာနိနေပြန်ပြောသာနုဘေတံသောအတရာတိအတ္တမသီကတသောဘုံနာယံပြဘဲကိုပြားလည်းသောကောသောကြောင့်အဘေရဘေလူပဇာတရာမိသာနုဘေတံသောနေတိဘုဘဘုဒ္ဓသောကလောအပ်တော်နဲ့ပြည်ပြည်လေသာနုဘေတံဟုအလောဘေကောသူသောကြောင့်ဥပဒါနေလေအေအတ္တမရှိကတ္တသောဘုံနာအတ္တမပြည့်စုံသောဘုံနာ
မောနတရားလို့ရအပန္နီအတ္တတော်နဲ့ဥပေတံပြည့်စုံတော့အတ္တနဲ့ပြည့်စုံလဲပါထုလဲလက်နဲ့နဲ့ပြည့်စုံတာကြတော့ဗဟိတပစ္စည်းကိုရောက်ပါအတ္တနဲ့ပြည့်စုံတာကြတော့ပုဂ္ဂိုလ်ဟာအတ္တကပါမှာပေါ့အတ္တဆိုလဲပုဂ္ဂိုလ်ကပါမှာပေါ့ခွဲလို့မရတာဟုတ်လားယံတကပါနေဟိတပုတ်ထဲခွဲတင်ပါနေဟိတပုတ်ထဲကိုခွဲတင်သူ့ကိုနှမျိုးယူလို့ရတယ်အနက်ကရုပ်အသက်နာအသက်ရုပ်ဇီဝိတနာဇီဝိတပေါ့ဒါရုပ်ဇီဝိတရုပ်ဇီဝိတကိုဟောတဲ့ပါဏကတပုတ်ပြနာဇီဝိတကိုဟောတဲ့ပါဏကတပုတ်ပြရုပ်ဇီဝိတကရုပ်တရားတွေအသက်ရှင်ခြင်းအကြောင်းနာဇီဝိတကနံတရားတွေအသက်ရှင်ခြင်းအကြောင်းရုပ်ဇီဝိတကတခြားနာဇီဝိတကတခြားနဘုတ်ဆိုလို့ရတဲ့အတိုင်းတပုတ်ကိုရှင်းပြီးတော့ထားတဲ့ဧကတိတနေနော်ဧကတိတရဲ့အတိုင်းလေးလည်းရပြီးသားပါအစိတ်ဖြစ်တဲ့ပါဏတပုတ်ထဲရဲ့နာမည်ကိုအပေါင်းဖြစ်တဲ့ယုတ်စီဝိတဝဟောတဲ့ပါဏနာစီဝိတဝဟောတဲ့ပါဏနဘုတ်တို့နဲ့တင်စား၍အပေါင်းဖြစ်တဲ့ယုတ်စီဝိတဝဟောတဲ့ဇမလောလည်းယုတ်အတ္တကိုဟောတဲ့ပါဏနာအတ္တကိုဟောတဲ့ပါဏနဘုတ်တို့ကိုပါဏိဟုဟုခေါ်ဆိုထားတော့ကြောင့်ဧကတိတံဧကတိတုပဇာအဝါယုဇာယောအတ္တဟောတဲ့ပါဏနာအတ္တဟောတဲ့ပါဏနှပုတ်ဆိုလိုလျက်တပုတ်ကိုချည်တဲ့တကူတွင်ကျူတော့ကြောင့်ဧကတိတံမိမိဧကတိဇာယံတမညာနိတတ္တမတ္တိတမဂုဇာတိမေတ္တပရိပတ်တံတာအဲဒီမိဒီအကုန်ရသွားတယ်အဲ့ပါတဲ့ကောင်ပါဏိဟုသောသာတိစေတ္တောဘာနာတဘောဤပါဏိဟုသောအမည်ကိုပေါင်းပြေသောယောတတကိုဟောသောဘာနာနာတကိုဟောသောဘာနာနဘုတ္တနဲ့တင်စား၍ပေါင်းပြေသောဒုဝတ္တကိုဟောသောဘာနာနာတကိုဟောသောဘာနာနဘုတ္တနဲ့တင်စား၍ဒုဝတ္တကိုဟောသောပေါင်းပြေသောပေါင်းပြေဟာပေါင်းပြေသောဒုဝတ္တကိုဟောသောဘာနာနာသကဝသပါဏနဘုဒ္ဓဘောပါဏိဟုခေါ်သောသောကြောင့်ဧကတိတုပဇာဝါယုပဇာသာတိပါဏိဟုသောနိတိပါဏရာယောသကဝသပါဏနာသကဝသပါဏပါဏဘုဒ္ဓဟုဆိုလိုလျက်ဘောဂုချေဘောဂုချေရေတခုချင်းပြုသောကြောင့်ဧကတိတာနိတိဟောပြီပြန်ဆုံးပါဏိဟုသောသာတိစေပြေသောဘာနာတဘုတ်ဤဘာနေသောအမည်ကိုဘောင်းပြေသောကျုပ်ဇိဝိတကိုဟောသောပါဏာနာဇိဝိတကိုဟောသောပါဏာနဘုတ္တနာတင်သား၏ဘောင်းပြေသောကျုပ်ဇိဝိတကိုဟောသောပါဏာနာဇိဝိတကိုဟောသောပါဏာနဘုတ္တကိုဘာနေဟုခေါ်သောကြောင့်ဧကတိတုပဇာဝါယုပဇာသာမိဘာနေဟုသောနိတိပါဏိသောနေတိယုတ်ဇိတဝောသောပါဏာနတ်ဇိတဝောသောပါဏာနဘုတ်တို့ဤပါဏိဆိုလိုလေနဘုတ်ဆိုလိုလေအခုကိုချင်းတဘုတ်ကိုချင်းဖြင့်တခုချင်းပြုသောကြောင့်ဧကတိသာနေနေအေးဒါဖြင့်ပါဏိဟိကိုအစေအပေါင်းဝတ္တနတ္တပြီပဲအပေါင်းဝတ္တနတ္တနဲ့ညာနေကောက်ပါတော့ပေါ်ပြီမလားအဲ့တော့ပါဏိဟိကိုအစေအပေါင်းဝတ္တနတ္တပြီပဲအပေါင်းဝတ္တနတ္တနဲ့ညာနေကောက်ပြပါဆိုတော့ဒီနည်းလေးကိုသဘောပေါက်သွားတဲ့ပုဂ္ဂိုလ်ကတော့ဆိုရက်သွားပြီဗျာဒီနည်းသဘောမပေါက်တဲ့ပုဂ္ဂိုလ်ကတော့ကြောင်သွားမယ်ဗျာဟာကိတ်ပုံကြီးကိုအစေအပေါင်းလို့မေးအာဩပါဗျာအာဩပါပါဏတိပါတကပါဏကတော့အတ္တတိဆင်းရမှာမထားပါတော့ပါဏတိပါတပါဏကျတော့ပဏ္ဏိဇဝံဒီဣတ္တနာတိပါဏောပါဏောအတ္တအဖြစ်ဒီပါဏောဟောလာမောအစေအပေါင်းရှင်းတယ်လေအတ္တဟောရလို့ဒါနဲ့စေပေါ်ရမယ်။ဟုတ်တယ်။ရုပ်အတ္တကိုဟောတဲ့ပါဏဝတ္တခါဆို။ဘာမှမတူဘူးဟုတ်တယ်မလား။နာအတ္တကိုဟောတဲ့ပါဏဝတ္တခါဆို။နာနဲ့ရောက်လို့တခြားစီဖြစ်နေတယ်။ပဏ္ဏိဇုဝန္တိဧတေနာတိပါဏောအေဟုတ်ချလိုက်ပေါ့။နောက်နာဇိဝိတကျော်လဲပဏ္ဏိဇုဝန္တိဧတေနာတိပါဏောပေါ့။ဒီကအစိမ့်ဝိပါပါဏောသပါဏောသပါဏာတိပါဏိဟိဥပတယံခံ
ပါဏောဇယုတ်တရားရဲ့အတိတ်ရှင်ကြောင့်ဖြစ်တော်ရုပ်ရှင်ဤတာလေးပါဏောဇနန္တရားရဲ့အတိတ်ရှင်ကြောင့်ဖြစ်တော်နန္တရီတာလေးပါဏာယုတ်ရီတာနန္တရီတာတို့ရုပ်အတဏအတ္တတို့ပါဏောဟုတော့အဲ့ဒါသူ့အောဧကတိတိကျိုလို့ခေါ်တယ်ဧကတိဟာဒွန်းအမျိုးအစားပဲဒွန်းကနှစ်ပုတ်ရှိတယ်ဧကတိကတစ်ပုတ်ခြေထားတယ်ဒါပဲကွာပါဏောဇပါဏောဇလားဧကတိဝိယောဧကတိဟာဒွန်းအမျိုးအစားမနောတမပါဏာကဧကတိပုတ်ပါဏပုတ်ပါဏပုတ်ပါဏဟုသောရှေးပေါ်ရကရုပ်ဇိဝိတဝမုချအပြင်ရ၏ထောဤနန်ဇိဝိတနှင့်ရှိကဖြင့်ပြည်စုံခြင်းကရိယာကိုအကြောင်းပြု၍အချင်းချင်းငဲတကယ်တို့ဖြစ်တော်ညမညာပိကသံမံကိုဌာနုပဇာအပြင်ရ၏ပါဏဟုသောတမပေါ်လုံးဧကတိပေါ်လုံးအရာကတမဆိုတော့ဒီဘုကမရှိပဲဘုရားရှိသလားပါဏဟုသောဧကတိပေါ်လုံးအရာကဓမ္မုဇ္ဇာဓမ္မဇာရပြမှတ်သောယုတ်တရားတွေအတိတ်ဆင်းရဲပြတော်ယုတ်ဇိတာနန္တရားတွေအတိတ်ဆင်းရဲပြတော်နန္ဇိတာဒို့ကိုရ၏မိခဲ့ရင်အဲ့လိုဆိုပြင်းပြင်းစင်မှုလေးလည်းဉာဏ်ထဲမှာရှိသားပါဆိုပေါ့နော်ဧကတိရတဲ့ပုံများဟာအဲ့လိုအစိတ်အပေါင်းကြီးကြောင့်အဆုတ်ခမ်းရင်ရတယ်တဲ့နေရာတကာမှာပေါ့ဒီနေရာတွေလည်းမဟုတ်ပါဘူးတခြားခြားနေရာမှာလည်းဒီတိုင်းကြီးလားဧကတိရတဲ့ပုံဆိုတာအစိတ်အပေါင်းအစိတ်အပေါင်းနှစ်ခါဆိုနန်းတယ်အဲ့တော့ပါဏနှစ်ပုတ်ခွဲတော့ဧဟုတ်ဒီခွဲတယ်မှာလေပဏ္ဏတိစီဝန္တိဧတနာတိပါဏောယုတ်တရားအသက်ရှင်ကြောင်းဖြစ်တဲ့ယောဇီတာယောအသက်ပဏ္ဏတိစီဝန္တိဧတနာတိပါဏောနန္တရားရဲ့အသက်ရှင်ကြောင်းဖြစ်တော့နန္ဇီတာခေါ်တဲ့နန္အသက်ဧဟုတ်နေချထားတယ်ဟုတ်လားပါဏောစပါဏောစပါဏာဇီတာတစ်ခုပေါင်းတော့ဘောဖြစ်သွားတယ်ဘောဖြစ်သွားတယ်အဲအဲ့လိုလဲရတယ်နော်ဒါလားနေဝဇာယာရင်းနဲ့ဝိတုလေးပါနေစနစ်ကလေးတိသွားတယ်နော်နေစနစ်ကလေးဧကတိရတဲ့ပုံများဟာအဲ့လိုအစေအပေါင်းကြီးကြောင့်ဆိုရင်ဖြစ်နိုင်တယ်တော့မှတ်ထားပါဗျခါဝိမာတာတဲ့ဇိဝိတာကောဒီတိုင်းပါပဲဗျကဘယ်မှာပါတဲ့ဇီဒါလဲဒီအတိုင်းပါပဲသူကဇက်ကုန်နေပြီးတော့အေဟုတ်ဆိုထားတာဟုတ်ရဇီဝိတ္တနိဝဇာပြတိတမ်းနဲ့ယောတကိုဟောတဲ့ယောတဟောကိုဟောတဲ့ဇီဝိတ္တနာတကိုဟောတဲ့ဇီဝိတ္တနှစ်ပုတ်ဆိုလို့တပုတ်ကိုချေရတကူချင်းပြုသောကြောင့်ဧကတေသနိဇီဝိတ္တဟူသောတရာတိအစိတ်ဖြစ်သောဇီဝိတ္တကပုတ်ဤဇီဝိတ္တဟူသောအမိဝါအပေါင်းဖြစ်တဲ့ရုပ်အတ္တကိုဟောတဲ့ဇီဝိတ္တနာအတ္တကိုဟောတဲ့ဇီဝိတ္တနှစ်ပုတ်တို့မှာတင်စားရအပေါင်းဖြစ်တဲ့ရုပ်အတ္တကိုဟောတဲ့ဇီဝိတ္တနာအတ္တကိုဟောတဲ့ဇီဝိတ္တနှစ်ပုတ်တို့ကိုဇီဝိတ္တံလို့ခေါ်ဆိုထားတာဖြစ်တဲ့ကြောင့်ဤကလေးတုပဇာဝယူပဇာပါဏရတာနဲ့ဇီဝိတ္တပါရပါတော့ဒါပြန်စီတံအစေဘောမုဒနာတပညာနိကောက်ပါ။ဟောနိကုပ္ပဇာရထားတဲ့ပုဂ္ဂိုလ်ကလမ်းပွင့်နေတော်ဝေတည်ရနော်။ဇီဝိတံအစေဘောမုဒနာတပညာနိကောက်ပါ။အဲ့ဒီနိဥ္ဇာလေးကိုသဘောမပေါက်တဲ့ပုဂ္ဂိုလ်ကကြောင်တော့မှာပေါ့နော်။ဇီဝိတံပုဂ္ဂိုလ်ကအစေဘောမုဒနာတပညာဘောမုဒနာတဉာဏ်နိကောက်ပါ။ပန်းလုံးလုံးမေးလိုက်တာတည်းဟဲ့ပုစ္ဆကလည်းအုံနာမှာကောင်းရင်လား။ဘာမှစိတ်ဥရမေးတာတည်းဒီကိစ္စပုံကြီးကိုလောရနဲ့ပြတဲ့ခါလာရုပ်အသက်နာအသက်ဒီလို့ဖက်ပြရင်ကြတာမလားဘာနေရုပ်အနာတော့တို့ဖြစ်လို့ပြတယ်လို့ဇီဝတန်ရုပ်အသက်နာအသက်ဒီဘောတိဖြစ်တည်သေး၏ဇီဝတိဧတနာတိဇီဝတံဇီဝတိဧတနာတိဇီဝတံအဲနှစ်ခါပေါ့ဇီဝတိဧတနာတိဇီဝတံရုပ်တရားတို့အတိတ်ရှင်ကြောင့်ဖြစ်တော့ဇီဝတံဇီဝတိဧတနာတိဇီဝတံနာယုတ်တရားတို့နန္တရားတွေအသက်ရှင်ကြောင်းပြတော်ဇီဝိတာဇီဝိတံသဇီဝိတံသဇီဝိတံဒီကိစ္စဖြစ်တာဟဟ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 ဟ
ชีวิตธรรมတော့ชีวิตတော့ชีวิตโพยะก็ได้เอกเทศก็ทวนอยู่แต่เนาะยกอัตตก็มุขฉาอาภิญญาธุอิผิดติยิงกริยาก็อาจารย์จิได้ธุอิอนันตชีวิตน่ะผิดติยิงกริยาก็อาจารย์จิจริงๆเนี่ยตะแกเลยว่าอัญญะเนี่ยปิสัตตังมาทานุปสาอาภิญญาชีวิตธรรมဟုတော့เอกเทศပေါ်လုံးอ่ะยาก็ต้องมุขฉาทานุปสาเลยมาတော့ยกอัตตนานတ်ก็ยาอีปาณีที่ပြောไล่กันเนี่ยชีวิตดชีวิตดจะปูมิสิเลยมาบ่หัวเอกงเลยตัวปาณีนี่ก็ละบ่รู้ไม่รู้ไม่สิ้นซาจึงสิ้นซาออกมาอ๋อโยอัตตเนี่ยนานไปป้องซาแล้วบ่รู้ขึ้นนี่ล่ะบ่รู้ขึ้นนี่ล่ะแล้วสิ้นซาได้ยังเนาะเออทีละเสียชีวิตดเสียป้องเลยหม่ำนี่ตัวน้าซ้วยตัวผู้โจสุญักก็มั้ยရောကနာတဲ့ရှင်းပြလို့မင်းကရှားကြည့်ကျင်တဲ့ယောဂသနာသနာယောဂသနာသတ္တုကိုရာဟိသူ့ကိုမဟုတ်ဘူးအေကိုယောဂသနာသတ္တုကိုရာဟိတနည်းအားဖြင့်အတ္တဆိုတာကပရမအားဖြင့်အစိတ်ကိုမှတ်ပြီးတော့ပြောတာယောနာခန္ဓာအားလုံးကိုရတယ်နော်အတ္တယုတ်ဇိဝိတနာမည်ဇိဝိတပြောရင်ယုတ်ဇိဝိတပြောယုတ်တရားအလုံးတက်ရှိယုတ်တရားအလုံးပေါ့နန္ဒီဝိတပြောရင်တက်ရှိနန္ဒရားအလုံးဒီလိုလုံးရတယ်ဟုတ်တယ်အဘိဓါဘိလူပဇာကိုပါမီဟိပါဏအခြေခံပြီးတော့မှယုတ်နန္ဒရားကြီးအကုန်ပြောလိုက်တာလေနောက်ကဥပေတကလည်းယုတ်နန္ဒရားအကုန်ပြောလိုက်တာဒါကြောင့်အဘိဓါဘိလူပဇာဖြစ်နေတာဟုတ်အစိတ်ဖြစ်တဲ့ယုတ်ဇိဝိတနန္ဇိဝိတမျိုးအပေါင်းဖြစ်တဲ့တက်ရှိယုံ난တရားအားလုံးနဲ့တင်စား၍အပေါင်းဖြစ်တဲ့တက်ရှိယုံ난တရားအားလုံးကိုဗာနေဟိလို့ခေါ်ဆိုထားတာဖြစ်တဲ့ကြောင့်ဧကရေတုပ္ပဇာဝါယုပ္ပဇာယုံ난ဇိဝိတတိဟုသောပြဋ္ဌာန်းတိကိုဆိုတဲ့ပြတက်ရှိယုံ난တိဟုသောမပြဋ္ဌာန်းတိကိုလည်းရတော့ကြောင့်ပဒါနာနိပဒါနာယံဥပလက္ခဏာတို့မိတ္တမိတ္တနာတို့လည်းတူတူပဲဗာနေဟိရရင်ဇိဝိတလည်းတူတူပေါ့ဗျာအဲ့ဒါကတမျိုးတော့ပုဂ္ဂတော်ဒီပုဒ်တော်ဒီပုဂ္ဂတ်ဟဲ့ဒီလောက်ကောင်တာပါဏိဟိတနည်းတနည်းပါဏိဟိသောတရာတိအစေပြေသောယောဇိဝိဒါနသိဝိဒါတို့၏ပါဏိဟိသောအမည်ကိုအပေါင်းဖြစ်သောသတိယုံနာအောင်လည်းတင်စား၍အပေါင်းဖြစ်သောတတိယုဏအားလုံးကိုပါဏိဥပဒနာသောကြောင့်ဧကတေသူပ္ပဇာဝယုဒနာရာမိပါဏိဥသောဤသည်ယုဏဇိတာတိဟုသောတေကမယေသောတဖြင့်ယထန်းဒီကိုဆိုတဲ့ပြန်ဗရဏပါဏိဥသောဤသည်ယုဏဇိတာတိဟုသောပြာတန်းဒီကိုဆိုတဲ့ဆိုတဲ့ဖြင့်တတိယုဏအားလုံးဤဟုသောပြာတန်းဒီရဲ့ရသောကြောင့်ခဏဤသည်တနည်းဥပါဒကနာတဏိပါဏိသောတိတိယောဇိဝိဒါနာဇိနာတိဟူသောစိတ်ကိုမယေသုတဖြင့်တတိယုံနာအလိုတိဟူသောဘောင်းကိုလည်းရသောကြောင့်ပါရဏာတိဟေးဥပါဒကနာယေမိဒကနာနေရလည်းရတာပဲဟုတ်လားဇိဝိတလည်းတူတူပဲအဲ့ဘောတိတဇိဝိတနောက်တနည်းနောက်တနည်းဇိဝိတံသောတာတိစေခြင်းသောသောနာဇိဝိတာရောဤဟေဟုယောစေခြင်းသောသောနာဇိဝိတာဤဇိဝိတံသောအမည်ကိုပေါင်းပြသော
ယောနဇီဝိတာအာလုံးလိုက်တယ်လား။ဟောလောက်တယ်မယ်။ဘယ်နဲ့ဇီဝိတာဇီဝိတာအာလုံးတရားမှာဟောတိတာ။ကောင်းပြေတော်။နဲ့ပြောတော့ပုံနာမဟုတ်ဘူးတဲ့။ပြောတော့ပုံနာလို့ပုံနာလို့။ကောင်းပြေတော်သက်ရှိယောနဇီဝိတာအာလုံးလိုက်တယ်လား။ရေ။ကောင်းပြေတော်သက်ရှိယောနအာလုံးကိုဇီဝိတာကိုတော်တော်ကြောင့်ဒီကဒေသူပဇာဝါယုပဇာသာမေဒီတံတော်နေတိယောနဇီဝိတာဒေဟုသောပြာဌာဒီဝဆိုတဖြင့်တဇီယောနဇီဝိတာအာလုံးဒီဟုသောဟဲ့အပြာဌာဟဲ့ဒါနဲ့ယောနဇီဝိတာအာလုံးမလဲယောနတရားပါဆိုတော့မင်းဇီဝိတာမပေါ့ဘူးပဲယောနဇီဝိတာဒီဟုသောပြာဌာဒီဝဆိုတဖြင့်သောနာသီတာဒီဥသောပြာဌာဏီဝသောတေသိုက်ရှိသိုက်ရှိသောနာအာလုံးဒီဥသောအေးအဲ့ဒါကြောင့်မင်းကသီဥတာသောတာပါနေလို့သိုက်ရှိယောနာအာလုံးဒီဥသောပြာဌာဏီကိုလည်းရသောသောအာနာနိမိအေးအာနာနိမိအဲ့တော့ဘုဒ္ဓဘုဂ်ကိုကြည့်ပြီးတော့ဇာသောဆာလာကဲ့ခတ်ပြီးတော့ဉာဏ်နဲ့ချင့်ချင်ပြီးဆရာမျိုးဥပဇာကိုရအောင်ကြံရပါတယ်ဗျာကြံရပါတယ်เนาะဒီဝိတံပဝတတိအနိညာသတ္ထုကံဒီဟိတရဏကမနိဟိအာဘဝံဂောဓမောရတ္တံကပိတာရိလားဘဝံဂောဓမောဂောဓမောကဂောဓမောတနေလုံးရနာမည်ကိုဖရာမှာပြန်စားတဲ့ဧကရေတိယပဇာတိတေခေပိတာဖရာဒီဟိုတော့အလုံးမသားရတော့ကြောင့်တိတိယနေဆိုဖြစ်တယ်ဆိုတော့တင်ခဲ့ပြီသားဒါဆမ်းမဟုတ်တော့ဘူးအဆမ်းကဟောငါပဲကြားပါအတိနာတန်လဲတန်လဲနဲ့ဖြတ်မှလားအိုးဖြတ်လို့ဒီကဓာတ်တွေလာနေအခုဆိုင်နာပေါ့သူကဓာတ်တွေလာနေဟောဒီအခုဆိုင်လက်နဲ့တည်းအားလုံးဆိုင်အတိဆိုတာကတော့မှတ်ပြီးတော့ပြောတာဥပါလက္ခဏာသူကဗရဏမဟုတ်ဘူးနော်တန်လဲကဗရဏမဟုတ်ဘူးနော်သူကဥပါလက္ခဏာလောက်ဉာဏ်တနာလောက်ပဲရတယ်နော်အစိတ်ပြတဲ့တန်လေးရဲ့နာမည်ကိုအပေါင်းဖြစ်တဲ့လက်နဲ့အားလုံးနဲ့ပြန်စားရအပေါင်းဖြစ်တဲ့လက်နဲ့အားလုံးကိုအတိနာလို့ခေါ်သူဓာတာဖြစ်တဲ့ကြောင့်ဧကရေတုပဇာဝါယုပဇာဥပလက္ခဏာနိဟဲ့သံတော်ပါတာဖြစ်ဖြစ်အတိနာဝန်သောသရာတိအစိတ်ပြတော်တန်လေးရဲ့အတိနာဝန်သောအမည်ကိုအပေါင်းမြတ်တော်လည်းနာအားလုံး၌ထင်သာ၍အပေါင်းမြတ်တော်လည်းနာအားလုံးကိုအတိနာဟုသတ္တသောကြောင့်ဒီကဒီစုပဇာအဝိပဇာတရာမိအတိနာဟုသောနေသည်တဏျာတိတဏျာတိဟုသောစိတ်ကိုမယုသောတဖြင့်လည်းနာအားလုံးမြို့ဟုသောလုံးလုံးဝတိရာသောကြောင့်ဥပလက္ခဏာတိဖြင့်လည်းအားလုံးမြို့သောအပေါင်းမြတ်သောကြောင့်နာလုံးမြို့သောအပေါင်းမြတ်သောကြောင့်ဥပလက္ခဏာတိဖြင့်ဟုတ်ပြီဟုတ်ပြီတန်လဲဆိုတာကလက်နဲ့အားလုံးကိုမှတ်ကြတာပါတန်လဲနဲ့မာရလို့မဟုတ်ပါဘူးအဲလက်နဲ့နဲ့မဆိုကောင်းဖြတ်ရင်နော်ဒါနေပဲဖြတ်ပြက်သွားနေပဲဖြတ်ပြက်ပစိနေပဲဖြတ်ဖြတ်ဒါနေပဲဖြတ်ဖြတ်ဖြတ်လို့ဖြစ်တဲ့လက်နဲ့အားလုံးကိုပြောတာပါလို့မှာအဲဒီလက်ကဓမ္မရှိပြပါဏိပေတံဖြင့်အာပါဏဂောတိကသရဏဂုံဖြစ်ပုံကိုနိတ္တဒမြေတ္တာအဖြစ်ကျင့်ကြုံပေါ်ပြပါဗောဟာလားပါဏိပေတံပုတ်ဖြင့်အာပါဏဂောတိကဟာအတ္တတာမီယတနာကိုပြောရနော်အတ္တတာမီယတနာကသဗ္ဗဒသောအာပါဏဂောတိကကတိကသောဘယခါရေနောက်သုံးပါးတံအသက်ခန္ဓာကိုအနှင်းလိုက်တာပဲနော်အနှင်းလိုက်တာသရဏဂုံကလည်းအဲ့ဒါမှပဲမြင်မြတ်မှာပေါ့ရပါဇက်ဆိုတဲ့သရဏဂုံတော့မျိုးပဲထဲတန်းကြမှာလေဒါနှုတ်ချိုးလို့ဆိုုံနဲ့တော့ဖြစ်မှာဟုတ်လားအတ္တခန္ဓာကိုဘုရားတန်ဒေနာသုံးပါးတန်အပြတ်အနှင်းတဲ့သရဏဂုံအတ္တတာမယဒနာအာဘာနာကောတိကသရဏဂုံဘလောက်ဒီအပြတ်အနှင်းနဲ့ကမဝေကြတာအဲ့ဒါပြောတာလေသာမန်သရဏဂုံတော့ကတော့ဒီရောကိုရောဆိုတတ်ကြမှာပေါ့ဟုတ်လားဒီအပ္ပနာကောတိကအတ္တတမေရဏကြရမင်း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 လေးဟာတိရောခရေဘုလေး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 နာမဝါလာနိတ္တနေယတ္ထခာကိုဝေကြပါနိတ္တအာဖြင့်ပြပါလေငါဝေကြပါနေယတ္ထအာဖြင့်ပြပါလေဒါရောက်အချုပ်အဖြစ်ဘာနုပိတံဖြင့်
နေတတအဖြစ်နေတတတိုက်ရကိုပြောတာတိုက်ရမူချနေတတအဖြစ်အသတ်ထက်ဆုံးစိက္ခာဤဟုနေတတအဖြစ်အသတ်ထက်ဆုံးယာဝဒါဝဒါတစ်လုံးပြောတာတစ်လုံးကအသတ်ထက်ဆုံးပဲအသတ်ထက်ဆုံးစိက္ခာဤဟုတခါနေရတာအဖြစ်အတက်ကိုစွန့်၍စိက္ခာဤဟုသာအတက်ကိုစွန့်လာအတက်ကိုအတိခါလာနေရတာအပြင်အတက်ကိုစွန့်၍စိက္ခာဤဟုအာဘာနာကောတိကတရဏဂုံဖြစ်ပုံကိုပြပါသည်ဒါလည်းတို့ချုပ်ပါနော်ခါတာတွေကတော့စီလိုက်မခတ်တော့ပါဘူးဗျာကာခာခာမေဃကြီးအဲမခတ်ပါဘူးဗျာမဝရလည်းကြက်ခဲခြင်းမရှိပါဘူးယားမဝရအဲဒီနေ့သစေပိတိကိနနအတိနာတိတံစေနယောနိဝဗုဒ္ဓနာဗုဒ္ဓောဒီဝနာဓမ္မဓမ္မနာဓမ္မဒီဝတံဃနာဓမ္မဒီဝဝလီယံတိအဲဒီကဒါလေးကိုဝတ္တပဲစီတိပတ္တယဝတ္တပဲစီစီပေါ့အဲမဝရကြဝတ္တကထာစီကုံပြပါအဓိပ္ပာယ်မပြအောင်ပေါ့မဝရကြအဓိပ္ပာယ်မပြဝတ္တဝါထာစီကုံးပြပါအဟေဟိအဟေဟိကတော့ထားခဲ့တော့အဟံသစေပိမေတိခိနေနအဟံသစေပိတိမေတိခိနေနဇလုံးကြည့်အဲ့ဒါကိုသဘာဝကြည့်အောင်လို့ဇလုံးဆိုတာနှလုံးလျှော့ရမယ်သစေနဲ့စေဟာပရိယေဘေတာပြောလိုက်သစေကိုစေနဲ့လဲလိုက်စေပိမေတိခိနေနာအဟံစေပိမေတိခိနေနာရုံးပုံနေသေးတယ်ဘလို့ကိုတန်နေဆက်လိုက်တန်နေဆက်ရမလို့အဟံနောက်ပြောလိုက်အနန္အဟံနောက်ပြောတန်နေဆက်လိုက်စာရကတော့အဟံကဟိုးတော့ကနေဝဝရိယံသွားမှာနော်တော်တော်တရာတရာတန်နေဆက်ကဆက်ရရနော်သရသနိစကလို့ဆက်လို့ဖြစ်တယ်။အနပေးတာကျတော့အဟံဟောတော့ဗာနေဝဝရိယနဲ့သွားဆက်တယ်နော်။ဒီကနေမဆက်ဘူးနော်။ဒါနဲ့သရအားနဲ့နေတော့အဟံရှိတော့မှသွားထားသေးတာပဲဗျာ။ဒီမှာသွားထားလို့ရတာပေါ့။အဲတော့အဟံလေးကိုတိတိနေနာနဲ့တန်နေဆက်တော့ဝတ္တလည်းဖြစ်သွားတော့မှာပေါ့။တန်နေဆက်ပြီးတော့ဒီကလေးယူလိုက်တိတိနေနာဟံတော့စေပိမေတိတိနေနာဟံဟောစေပိမေပိမေတိဇာပဲဇာပဲလောတာတိခိနေနာရပဲဟောဟောတာပြောနော်တိခိနေနာဟံအဟံလေးကိုနောက်ရှိတယ်တဏိစလိုက်တယ်ဒီကပြုလိုက်တယ်တိခိနေနာဟံဟဲ့လားတခါအတိနာတိတံစိန်လေးရောအဲ့ဒါကိုတပါးတာပြောလို့အတိနာသီတံစိန်တေယောအတိနာသီတံစိန်တေယောအရှင်လုံးကတိပဲညာရှင်လုံးကတိတော်တော်လည်းတော့ကတံစိန်တေကရပဲနေရပါနဲ့မာရန်ကြီးဖြစ်နေတော့ရှင်းတော့ပြောင်းရလိမ့်မယ်ဗျာစေရေမှုရှိပြောင်းလိုက်စိန်တေယောအတိနာသီတံစေတေယုံအတိနာတိတံဒေယုံအာဒါပဲသွားပါလိမ့်နော်ဒါပဲနောက်လို့သွားပြီနော်တိနာတိအရာကိနေတည်းတည်းအချိန်တော့ပြောင်းပြရအတိနာတိတံစေတေယုံတိတံစေတေယုံအတိနာတိတံရလာပြီနော်စေတေယုံအတိနာတိတံနေဝဗုဒ္ဓနာဗုဒ္ဓတိကတိပဲဗျာရှင်းတော့မလားနေဝဗုဒ္ဓနာဗုဒ္ဓတိယဘဝတို့ကလည်းမပေးတာထည့်ပေးရတာဟုတ်လားဗျာနေဝဗုဒ္ဓနာဗုဒ္ဓတိဘဝဗုဒ္ဓံလွတ်ပြီးတာပဲနာနာဗုဒ္ဓောဟာရကံရပြီကတိပဲနေဝဗုဒ္ဓနာဗုဒ္ဓတိဒီဟာပြည့်ပြည့်စီစီတာသဘာရအစိုးရရတာစီစီရတာကောင်းနေတာအနဝဓမ္မနာဓမ္မတိသံဃာနာဓမ္မတိဝရိယအဲ့ဒါလေးကိုတပါးရလို့ရမယ်တပါးရလို့တော့အာကာရတွေဆိုတာနောက်က
ရှေးရဗုဒ္ဓတိကိုမြင့်မိပြီးတော့နဗုဒ္ဓတိနဓမ္မတိနဓမ္မတိဟာမြင့်ပြီးတော့အနေသေးတဲ့ကထည့်သေးရတာကိုညတာဘုကကြီးကကိုညမြတ်ဗုဒ္ဓကဗုဒ္ဓံရှိတော့ဗုဒ္ဓံရဲ့ဓမ္မံရဲ့တန်ခါရဲ့ဒါလည်းလို့ရအာကာရကမပါလို့အရင်ရှိတော့ဘူးအာကာရကနဗုဒ္ဓတိကိုမြင့်ပြီးတော့နဓမ္မတိနဓမ္မတိကိုရည်ပြီးတော့အနေသေးရသွားပြီအိပ်ပဲမပြတ်ဘူးနော်တော့ဓမ္မံတန်ခံဓမ္မံတန်ခံနေဝဝတ္တိယံဟောနေဝဝတ္တိယံငါးလုံးရှိတယ်ဓမ္မံတန်ခံကိုးလုံးရှိတယ်တဝါလည်းပါသေးဓမ္မပါဓမ္မံတန်ခံဝါရီရနော်ဝါတော့ပြောင်းပေးရပါလားအာကာရမင်းရဝါရီကိုကံပုတ်တော်ပြောင်းလဲလည်းပြည့်တယ်ဓမ္မံတန်ခံနဝတိယံနေဝဝတိယံဆိုနေဝဝတိယံဓမ္မံတန်ခံဝကိုလုံးဆရာတော်ရှိတာလေးကိုရှက်လုံးနဲ့ပေါင်းအောင်မပြအဲ့တော့နေဝဝတိယံကိုတော့ချုံလိုက်ပေါ့နဝတိယံဓမ္မံဓမ္မံတန်ခံနဝတိဓမ္မံတန်ခံနဝတိအဝါဒဲဒီကမှာဓမ္မံတန်ခါနဝတိဆိုတော့ကိုင်းကမကြိုက်ဘူးနဝတိယံဝတိယံလို့ပြည့်ရမပြည့်ဘူးတော့ဝတိပဲကွာအေးရနဝတိဝတိဝတိယံဆိုတာဘုရားနေဝဝတိကိုနဝတိယံနေဝဝတိယံကိုနဝတိခြံလိုက်တော့နေဝဝတိရဲ့နာမည်ကြောင်းလိုက်ဝတိယံမှာအေးရံကိုအေးပြုလိုက်နဝတိဓမ္မံတန်ခါနဝတိခိုင်မကြလို့ကြောင်းလိုက်နဝတိတန်ခါအတက်ကတော့နော်ဓမ္မံနဝတိတန်ခါဟောဝါဝါလုံးကိုဒီနေ့မှာဈာတကကြားမှာညှက်လိုက်ဓမ္မဝါနဝတိတန်ခါအာယုခိုက်သွားပြီမာဝါနတာခိုက်သွားပြီနဝတိဝတိတန်ရခိုက်သွားပြီရသွားပြီရခိုက်နော်ဓမ္မဝါနဝတိတံဃာယတ်စေပိမေတိကိနေနာဟံစိန္ဒေယောအတိနာတိတံနေဝဗုဒ္ဓနာဗုဒ္ဓောတိဓမ္မဝါနဝတိတံဃာစေတဝေယရေးလိုက်ဒီပြင်းကြီးလေဒီပြင်းကြီးလေလောက်တယ်ရပါသေးတယ်ဗျာအပါရဇိကံတဆေဗျာစတိပ္ပဟာနေဒီကြီးချက်မှာလွယ်လောက်ဥစ္စာလုပ်လဲပါဗျာနောက်ကမေတ္တာသံဒီမေတ္တာမေတ္တာသံဒီမေတ္တာပဒပဒဋ္ဌမကုလပဒပဒဋ္ဌမေတ္တာဒီမှာခါခွေ၌အာနိယမဝကြဝခါခွေ၌အာနိယမဝကြဝပဒပဒဋ္ဌမေတ္တာသတိတုဟာဟာရမေတ္တိမီထုတ်ပြပါခေါ်ကိုင်းနဲ့အာနိယမဝါကြဘဒ္ဒပဒ္ဒသနေတိတသတုတ္တဟာဟာရမေတ္တိနေထုတ်ပြပါပဒ္ဒကလည်းပရိစီတာပဒ္ဒစိန်တာမျိုးရှိတယ်နော်ပဒ္ဒတကလည်းပရိစီတာပဒ္ဒပဒ္ဒစိန်တာပဒ္ဒတာမျိုးရှိတယ်နော်အခုလောပရာယောအထာယောဖြစ်မှပဒ္ဒပဒ္ဒသနေတိတသတုတ္တဟာဟာရဖြစ်မယ်ပထမပရိစေတာပုတ်ပြကြပရိစေတာပရိစေတာပြီးရင်ပရိစေတာပဒတ်တာပရိစေတာကြတော့ပုတ်ပြကြတာပဲဘာပုတ်ရညာပုတ်ရလို့နာမည်မပါဘူးဘုရားဘာကတပုတ်မိကတပုတ်ဇီဝတ္တမတပုတ်ဘဝတတိကတပုတ်ဒါဆိုရင်ပရိစေတာပဒတ်လို့ခေါ်တယ်ပုတ်ကိုပုတ်ပြကြရဘာကတပုတ်မေဃတပုတ်ဇီဝတ္တမတပုတ်ဘဝတတိယတပုတ်နော်တော့ရဝတိဧကံပရံမေတိဧကံပရံဇီတံတိဧကံပရံဘဝတတိတိဧကံပရံဒီတော့ပရိစ္ဆေကဘဒအပြင်တော်တပုတ်ပြပြတာဘာဖို့ညာဖို့တော့ဘာဒါမျိုးကြတော့အမှလကားရမှာဗျာပုတ်ပွဲပြီးတာပဲရာဝတိဧကံပဒံမေတိဧကံပရံဇေတံတိဧကံပဒံဘောတတိတိဧကံပဒံဤတို့ပရိစေတာပဒအချင်း၎င်း
ဒါကသူ့ကိုပရဒ္ဓပြောင်းပါ့မယ်ပရဒ္ဓတရားပါကဣစ္ဆန္ဒသံယောဂပုဂ္ဂိုလ်ရာယာဝတိဧကံဣစ္ဆန္ဒသံယောဂတ္တပဒံပလုံးပေးကြတော့လောက်ပလုံးကဣစ္ဆန္ဒသံယောဂယာဝတိဧကံဣစ္ဆန္ဒသံယောဂတ္တပဒံမေတိဧကံပါမျက်တ္တပဒံသံပန္တ္တလည်းရပါလေဣပေးတာဒီကံမသစားမေတိဧကံသမယတ္ထပဒံသီတံတိဧကံကတ္တထပဒံပဒကတ္တမေသီတံတိဧကံကတ္တထပဒံဘဝတ္တိတိဧကံကရိယထပဒံကတ္တရမတ္တမဤတို့ပရိစ္ဆေဒပဋ္ဌာအဖြစ်လောပဒပဒသတွဲလိုက်တွဲလိုက်တယ်ယာဝတိဧကံဣစ္ဆဒသံယုတ်တ္ထပဒံမေတိဧကံသံမြတ်တ္ထပဒံသီတံတိဧကံကတ္တတ္ထပဒံဘဝတ္တိတိဧကံကရိယတ္ထပဒံဣတောပရိစ္ဆေဒပဋ္ဌာအပြန်လည်းကဒီလိုမှာဆရာကြားရတယ်မိတ္တပိယသူကအဲ့ဒီပဋိပဝါရလို့ပြောတယ်ဆရာကြားရမှာမိခဲ့ပါတယ်ယာဝတိဧကံဣစ္ဆန္ဒသံယောဂတ္ထပရမေတိဧကံသံမြတ်တ္ထပရံသီတံတိဧကံသတ္တတ္ထပရံဘဝတ္တိတိဧကံပရိယတ္ထပရံဤသို့ပရိစ္ဆေဒပဋ္ဌတ္ထအာပြင်၎င်းဒီကပရဇိညာပရဇိညာလည်းပရဇိညာပရပရဇိညာပရထမညိုလည်းပရမေတိပါတော်ရံယာဝတိအာမိယမတောဣစ္ဆန္ဒသံယောဂမေတိတောအာမိယမလို့ပြောတော့မပါလို့နဲ့ပေါင်းလည်းရပါတယ်။ယာဝတိအာမိယမလို့ပြောပါလေ။ဒေသနာပရသင်္ကာကြတော့ပရသင်္ကာပရကြတော့အာမိယမတော့မဖြစ်တော့အာမိယမလို့ယာဝတိအာမိယမနေတိတော့နေတိသာမိနေတိတော့သဗ္ဗနာမိတော့ရ။ဇိဝိတံဒီကတုနေတိတော့အထမပါဘူးနော်သူက။ကတုနိတေတောဒေတံဒီကတုနိတေတောဘောတိတိကရိယာနိတေတောဤတော့ပရိစ္ဆေဒပဒအပြင်၎င်းပရစိတ်တာပရအပြင်၎င်းပုဂ္ဂိုလ်ကြိုက်စီတာယာဝတိအာမယမနိတေတောမေတိတာမိနိတေတောဇေတံဒီကတုနိတေတောဘောတိတိကရိယာနိတေတောဤတော့ပရိစ္ဆေဒပဒအပြင်၎င်းအပရိစ္ဆေဒပရထယာဝတိအာနိယမတောဣသန္တသံယောဂနေတိတောအာနိယမနဲ့ခွာလိုက်ဟဲ့လားနေတိတာလေးကိုလည်းဘာဆိုတာခွာလိုက်တယ်ဘာဆိုတာအနကလေးပေါ်ခွာလိုက်တယ်ယာဝတိအာနိယမတောဣသန္တသံယောဂနေတိတောနေတိသမြတ်ထနေတိတောဟောမတော်ပရထပဒံသမညာလို့ဒီမှာတော့နေတိတောမေတိတာမြတ်တာမေတိတော်ဈေတံဒီကတ္တထမေတိတော်ဘောတတိဒီကရိယထမေတိတော်အောင်းမဲ့ဒါလို့လောက်တော့ထုတ်တာဒါတော့မတော်လို့အတားလေးနဲ့ဒါလို့လောက်တော့ဘာတိမခက်ခဲမရှိဤသို့ပရိစေတပရထပရစိန်တာပရထအပြည့်အောင်ပြခြင်းဒီပရပရထမေတိတော်တန်တိသတိပြုဟာရမေတိမင်းမီဘုလိုတော်ဤတော့ဗရဇိညာဗရထအပြင်တော့ပြခြင်းဒီဗဒဗရထမေကိကတန်တိသတိဝဟာရမေတ္တိမေဖုလိုတော်ဒီဟုတ်တာလေတော့ဒီလိုလေးဆုံးပြီးတော့ပေါ်ပြရအောင်ရှိကြရအောင်အဲ့ဒါမျိုးကျက်သားလူသားဆိုဆင်းနေမှာဟုတ်လားပြည်ရဆရာယောယောဝနိယေကမရံဝေဒီယေကမရံဒီဝိဒာနိယေကမရံအာဝိဇာယာဝတိဧကံဣန္ဒနာရောကနာပဒံဝေဒီဧကံသမယတာပဒံဝိဝိဇာတိဧကံကတ္တရာပဒံသောတတိတိဧကံတိယတာပဒံဒီသောပရိသေသာဗရဏာမိနကောယာဝတိအာမိယမမေယေသောဝေဒီသာမိနေသာမိနေယေသောဝိဝိဇာတိကတ္တဤသောဗုဒ္ဓတိတိယာနေသောဤသောဗုဒ္ဓတရားဗုဒ္ဓအမိ၎င်းသာဝတ
တိယာရောဒောတိသနာဘောကနေရေသောမေတိကမယနာနေရေသောဒီဝိတံဒီကရုကရုသာနေရေသောကိုတတိဒီကရိယနာနေရေသောဤသောဗရာဒိယဗရနာဘိမကောပြာတိဗဒာဗဒနာနေနာကံဒီသူမဟာရာတိနိရောသောဟောပါယဟောပါယအဲ့တရားပါဥပေတံမှာဥပေတံတော့ပေါ့ပေါ့ဗာလူပေတံမှာဥပေတံပြောလဲရပါလေဗာလူပေတံပေါ်လို့ဆိုလဲဥပေတံမှာပေါ်ပဲရပါဥပေတံအရာဒီရက်ပဘာကအတပါရအပြင်အာဝတ္တဟာရနေပြီးထုတ်ပြပါဆိုအာဝတ္တဟာရဘာမှထိုးပြီးတော့အကုန်ပြန်အမြင်လောက်ရမရှိဘူးကြတော့ဗာမမေယံတပါကရောအတပါကရောတစ်ခုလုံးထုတ်တောက်ထဲပါတဲ့တန်တော့ဆောက်ချက်ကိုထောက်လို့ရှိကချင်းကိုဆိုပြင်းချင်းမရှိကချင်းကိုလို့ဆိုရတယ်ရှိရတယ်ဆိုပြီးတော့မှအပြန်အသွင်းအာရမိတော်စာတူကိုထထုတ်နော်ဟာဘာသာကဘာသာရရအတဘာကအဲတော့ဥပေတံအရာကိုယူရဲ့ဘာသာကအတဘာကပြင်းနိယတအာဝတ္တဟာရနေတိနေထုတ်ကြပါဘုန်းတော်ရဲ့မဟာကုသိုလ်စိတ်စိတ်တော့ကိုယူရဲ့အာဘုရားတမားအဲလိုက်ထုတ်ပါဘာလို့တော့လာကြည့်ပါလားဘာလဲအဲ့ဒါဥဆောင်တဲ့ဘာလဲတဲ့ဒေါသလောယုံနေကြည့်ရဲ6ပါတော့အနိတနာတိကရာဓမ္မတုနာသဗ္ဗိတဝိဇ္ဇနောမဂ္ဂံစိကတနာတိအပမဒာတော့၌ရှိကခြင်းကိုဆိုတဲ့ဖြင့်ဒိဋ္ဌိခြင်းနဲ့ပြန်မရှိကခြင်းကိုယူရည်ဆိုရင်ဒိဋ္ဌိကဓမ္မပါတော့6ချက်ပေါ့အာယုန်နေခဏတိကရာအဓိပတိယနာသက္ခဏသေကာဥပတိဓမ္မရာဩတိသောက်တဲ့ပါလေတော့ရောပါခက်လေဟာလားပဋိပန္နတစေဗျာပဋိပန္နတစေကဥပေတာတော့မခက်ပါဘူးနော်ဟဲ့ပါတိစာဥပေတာနဲ့ဓာတ်အရာဝင်ရဲ့ဘာဥပောကနုဘောထုတ်ပြပါဥပေတာဥပေဒာယကဝိနာဘုနာယတဏ္ဍာယဥပေဒာနဋ္ဌယဥပေဒာယဘုနာယရဥပေဒာယဣဒယဥပဘောဘဣဒယဥပဘောဘဣဒယဝိနာဘုနာယတဏ္ဍာယဤကသောတရားမြေပြေသောသတ္တပညာပြတ်သောမဟုသောသစ္စာကိုရပါသည်ေဒုသစ္စာသည်ဟုတ်ကဲ့ဓမ္မတိဓမ္မတိဓာယဘာဝဓမ္မတိရတတိဟုတ်ကဲ့ဉာဏသုမတိဟုတ်တယ်ဟုတ်တယ်ဉာဏသုမတိဉာဏသုမတိအာရမဏဘာဝတိဟုတ်ကဲ့သောဓမ္မတမရဲ့ခုံရေပုံနာရေဘုရားသတ္တိရေအဲ့ဒါသောဉာဏသုမဤခုံဒီ၎င်းယောနိကမနတိကာရပုံနာဤပုံနာဤယောနိကမနတိကာရဒီ၎င်းဟုတ်ဒီမနာဥပါဝတိ
သစ္စာပန္နရာဟောဒီလောကုတ္တရာကျိုးစစ်သတိဟောဒီလောကုတ္တရာကျိုးစစ်သတိသူဘာဝနေဘာခက်လဲလွယ်လွယ်လေးပဲဗျပန္နုပေတံနော်ပန္နုပေတံတော်လုံးမေးလည်းလေနှုတ်ရဲ့ဇာကုဘဗဒနာထားပြီးတော့ငါကုသိုလ်စိတ်တုပကဟာလားဥပေတံခန္ဓာလက်တရားဟောနာရဲ့ပရာပညာကျက်နဲ့မဟာကုသိုလ်စိတ်တုပယူပြီးတော့ဟုတ်ဘာလို့ကတ်တယ်လဲယနာသမားကိုကတ်တာဘုရားဆိုလေရတဲ့ဒီမှာဒါနဲ့နာသမားလုံးပါလေဘုရားသမားကအာရမဏနာသမားကိုသိကြတဲ့ခွန်ရဲ့ခွန်နာရဲ့ယောနိတမနာတိကရဆရဲ့ကျောင်းတရားရဲ့ဘယ်နဲ့သမနာတိကရတရားနာရတဲ့ခွန်ပေါ့အဲဒါဒုက္ခနာဒီရေသောဗန္ဓမနာလောကီလောကတာသစ္စာပန်တန်တရားကျိုးဆက်ဆက်တွေကဒီပါပါဒီကတော့ကနေဝဝတိယံနေဝဝတိယံမဆိုးရသည်သာတတိကောင်းတာပဲပါဒါဝရိယခေါ်တယ်နော်ရဲရင်တာဝရိယကအာထုထာကိုလည်းဝရိယခေါ်တယ်ရဲရင်တာကိုလည်းဝရိယခေါ်တယ်နော်ဝရိယကအားရမြင့်နေတာကိုပေါ်လာအောင်ပေါ်ထုတ်တာလို့လည်းအာထုတ်တာလို့လည်းဝီရိယရဲရဲနဲ့တတ်ပြီးကိုလည်းဝီရိယအဲရဘုရားတိရှင်းရဲ့ကြည်အောင်ခဲ့ရအမျက်တိခံခြင်းလက္ခဏာအမျက်တိခံခြင်းသဘောရှိတော်ဝီရိယ၎င်းညဥပ္ပါဟနဲ့ပြည့်တဲ့ကဘုရားတိရှင်းရဲ့ကြည်အောင်ခဲ့ရအမျက်တိခံခြင်းလက္ခဏာသဘောရှိတဲ့ဝီရိယ၎င်းဥပ္ပါဟရှင်ရဲ့ကိုရင်းရတိခံနေတယ်အဲ့လိုခန္ဓာရဲ့ရှိတဲ့အားကိုလည်းဝရိယခေါ်တယ်ရဲတဲ့တတိပေါ့ရဲတာကမယူရတဲ့အရဲကိုဆိုတာမဟုတ်တော့ကောင်းတဲ့နေရာမှာရဲတာဘုရားလုံးတော်ပါရမီကြီးရဲတာအဲ့ဒါတော့ဝရိယပါရမီမလဲတတ်တန်ဆွမ်းရဲတာပဲရဲတဲ့တတိနည်းနည်းနည်းတော့တတိမှာမဟုတ်ဘူးနဲ့ဘုရားကအာပေါ်အောင်ထုတ်လို့မကဘူးအဆိုးကိုခန္ဓာရဲ့ရှိတဲ့ရဲရဲ့ဝရိယအဲ့ဒီဝရိယပါရှိတာအဲ့တော့ဒီမှာမဆိုးဘူးဆိုတာတတိရှိတာပြောတာကမင်းကောင်းကြမနော်ဘုရားမဟုတ်တာမဟုတ်ဘူးပြောနေပြောလို့ဘုရားဘုရားဘုရားလေဘုရားတရားပဲတမန်တော်ပဲမဟုတ်ဘူးအကောင်းပဲဖြစ်ချင်းဖြစ်အဲတတိရှိတာနော်တတိရှိတာဝရိယအဲ့ရဲ့ကျင့်တဲ့ဝရိယခေါ်တာဒါအထုတဲ့ဝရိယမဟုတ်ဘူးရဲ့ကျင့်တဲ့ဝရိယဒါကြောင့်နေဝဝတိယနဲ့ပုံနာရေးတဏ္ဍာ၌မဆိုးလို့အချင်းမဆိုးတာဘုဒ္ဓဓမ္မတန်ခါမဟုတ်လို့နော်ဘုံသားရဲ့တန်တဲ့နဲ့ဘုဒ္ဓဓမ္မတန်ခါမဟုတ်မဆိုတော့အချင်းအရာအပြင်ဖြစ်တော့ရဲရင်တော်ဝရိယကိုရဤဝရိယပြဋ္ဌာန်းတော်စိတ်တော်ပါတယ်ရတာဝရိယပြဋ္ဌာန်းတော်မဟာကုသစိတ်တော်ပါတယ်ရတာကောင်းဆောင်ပါဝရိယနော်နေဝဝရိယ၌ဘုံသားရဲ့တန်တဲ့၌ဘုဒ္ဓမဘုဒ္ဓဓမ္မတန်ခါမဟုတ်မဆိုးသောအချင်းအရာအပြင်ဖြစ်သောရဲရင်တော်ဝရိယကိုရ၏။ဝါရဲရင်တော်ဝရိယပြတ်တန်းတော်မဟာကုသိုလ်စိတ်တို့ပတ်ကိုရ၏။တဲ့၎င်းဝရိယသည်ဥဒ္ဒါဟဓာယိဘဝဝိရာရသာနဲ့မြေဝဝရိယကပါကိုအာယုံပြုကြလေ။ပထမပင်ရင်းပါလေမှာတော့ပါ။ဒုတိယကလက်နဲ့တန်လက်လက်နဲ့တန်လက်ရတန်လက်ကိုင်နဲ့လေ။ဒါရဲရင်နော်တန်လေကလည်းအဲကြောက်ဘူးတန်မတန်တာဘုရားဓမ္မတန်တာတကယ်မဟုတ်ဘူးလို့ပြောနေတော့တန်လေကန်ထားတဲ့ဟောအမကြောက်ဘူးကန်ထားလို့လည်းကြောက်ဘူးဘုရားဓမ္မတန်တာမဟုတ်တာမဟုတ်ဘူးလို့ပြောကုန်ပြောနေတော့ဘုရားဓမ္မတန်တာအစ်စ်တဲ့အဲရောအာရမဏကနှုတ်ထွက်ရတယ်အဲရောယရဏသောဘတိဝတန်လေတိလကောင်တန်လေကန်သောပုဂ္ဂိုလ်တိလကောင်အာရမဏဝိဘာဝမိဤရဏသုံးပါးတိဝါတန်လက်တိ၎င်းတန်လေးကံတော်ပုဂ္ဂိုလ်တိ၎င်းအာရမဏဝိဘာဝမိဤသောယောနိတမနာတိကာရရိုးရိုးလောင်းနေတော့မရဲဘူးနော်တုတ္တရဏကုမကောအပနာကောတိကကိုအသက်ကိုခန္ဓာယန္တသုံးပါးထံအပြတ်စွန့်ထားတယ်အဲ့ဒီအရှင်းမြတ်တရဏကုံဖြစ်တော့ဒီစကားသူပြောရတယ်အဲ့ရောအဲ့ဒါကိုအကြောင်းဥဒိမနာလို့ရမှာသောပေါင်းနာယူပေါင်းနာဆောက်တည်သောတရဏဂုံဤပေါင်းနာဆောက်တည်သောတရဏဂုံဤအာပါနာကောတိကတရဏဂုံဖြစ်ခြင်းသည်အာပါနာကောတိကဟာအတ္တတဏှာတနာကိုပြောတာနော်ပေါင်းနာဆောက်တည်သောတရဏဂုံဤအာပါနာကောတိကတရဏဂုံဝ
ဝါအတ္တတဏျာတဏသရဏဂုံဖြစ်ခြင်းဒီဥပ္ပပနဥပါဝမိဘယ်လိုလဲမတော်မနာတိကာရနဲ့ဒီလိုစကားပြောရင်နော်အသက်ကိုစွန့်ထားတဲ့တဏဂုံကြောင့်လားလူလေးပဲရတာအဲရောနိတော်မနာတိကာရလောက်ခုလိုပြီးဘူးနော်လေဝိဇ္ဇတံတံပြာလောကီရဘုဒ္ဓရနိဗ္ဗာန်တံတော်အကျိုးအဆက်ဆက်ဒီနုဘဝမိအဲလိုပြောရသေးတာပဲဟာဘာတိကျရဲ့ခြေတော်ဘာတိကျလဲနိဝဝရေယောယဒေယမဟနိဝဝရေယယဘောနိဒန္တနာဘုဒ္ဓဓမ္မသကမောဟုပြောသူသောတရားနည်းဖြစ်သောဝိရိယပြာဟေရင်သောရဲရင်သောဝိရိယဝေရပါသည်ကဲဟောရဲရင်သောဝိရိယသည်ပௌဒ္ဓဓာယသာဝဝိရဒသမြေနေယနာသောမသည်၎င်းမသောမသည်ယနာသောမသည်ဘာသာလျက်နှင့်တလက်ကသောပုဂ္ဂိုလ်တို့သည်အာရမဏဝိဘာဝမိသောဘောဓသောတိသောတရဏဂုံဤအာပါဏဂေါဒီကတရဏဂုံအတ္တသံယနာတရဏဂုံဤတရဏဂုံသည်ဖြစ်ခြင်းသည်တရဏဂုံဖြစ်ခြင်းသည်သုံးပါနှစ်ပြန်ကြသုံးပြန်ကြသောဘောဓသောတိသောတရဏဂုံဤအာပါဏဂေါဒီကတရဏဂုံအတ္တသံယနာတရဏဂုံဖြစ်ခြင်းသည်ဟောဒီပနာဝါမိနေသစ္စာဗန္တမလောလောကီလောကုတ္တရာနိဗ္ဗာန်အောင်သောအကျိုးဆက်ဆက်သည်ဒုဘာဝမြေဟောဒီကပိပြတော်ရ